အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးထိုက်လန်ထိုက်အောင်လင်းရဲ့ခုနှစ်ရက်သားသမီးများအတွက်တဲလော်ပေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဇန်နဝါရီလပထမတစ်ပတ်အတွက်တဲလော်ပေရင်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆရာကြီးထိုက်အောင်လင်းရဲ့ဟောစံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe နဲ့ရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါနောက်ဆုံးမြတ်ဟောစံများအမြန်သာဆင်ရရဲ့အတွက်လည်းမိန်းနာကခေါလုံးလေးကိုတစ်ချက်လောက်တော့တီးပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဗီဒီယိုဟောသားများကိုအမြဲတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ like share လေးလည်းလုပ်ပေးကြကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုကြည့်ရှုအားပေးနေကြတော့ Dimension ပရိသတ်အားလုံးစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးထိုက်အောင်လင်းရဲ့ဟောသားကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်လာကြကြနေပါဗျာ Monday night live season ဆက်ပါပြီဗျာ Monday night live season ဆက်ကစားမဲ့လေးရဲ့ပါတယ်ထုံးစံအတိုင်းအစုံရောပြည်လည်းလာပါเนาะကဲအဲ့ဒါဆိုရင်ကျွန်တော်တို့အချိန်ရောငက်ွက်တော့အားဖြင့်တနင်္ဂနွေသားသမီးတွေရဲ့တပတ်စာကစားတာအရင်ဆုံးစပြီးတော့ခေါ်လိုက်ရအောင်เนาะအဲ့တော့မန်းဆရာရှိတာလေးလည်းမှတ်ထားလိုက်နော်ရှမ်းပြည်တောင်ပိုင်းကပါတဲ့ဟုတ်ပဲပါဝေးပဲအားပေးတာအဲ့တော့ကိုပဲမြို့ပဲတိုင်းပဲဒီသားနေပြီးတော့ကြည့်ရှုအားပေးတဲ့ဆိုတာလေးလည်းမှန်ခဲ့ပြီနော်နှစ်သက်မှာအားလုံးအိမ်ပိုင်းတိုက်ပိုင်းကားပိုင်းနဲ့ချမ်းချမ်းပါပါချမ်းချမ်းသာသာနေရပါသေးတယ်ပထမဦးစွာဆုတောင်းမြတ်တာများပို့သပေးလိုက်ရပါတယ်ဗျတနင်္ဂနွေသားသမီးကဒီချိန်ဒီကာလမှာတော့ဝေးကွာနေပြီဖြစ်တဲ့ဆရာသမားလိုပုံကိုအိမ်ကိုရောက်လာတတ်တယ်။ဆရာတော်သမားတို့ကြီးရဲ့ပုံတော်တွေအိမ်ကိုကြွလာတတ်တယ်လက်ဆောင်ရတတ်တာ။ဒါကကောင်းသောအတိတ်ကောင်းသောနမိတ်ဖြစ်ပါလေ။ဒါတင်ပဲလားဆိုတော့မဟုတ်သေးဘူးဗျ။တပည့်အောက်လွတ်ငယ်သားတွေလည်းထပ်ပြီးရောက်လာဖို့ရှိတယ်။ရောက်လာရင်လည်းလက်ခံထားရမယ်။ကောင်းသောလာခြင်းဖြစ်ပါလေဗျ။အဥ္စပ်ပစ္စည်းပိုင်းငွေကြေးပိုင်းအနေနဲ့ပတ်သက်တဲ့ကိစ္စလေးရေးမှာတော့အင်းတဲ့ဝင်ချင်းတိုက်တဲ့ဝင်ချင်းအစာဦးတစ်ဆောက်ရခြင်းနဲ့ကြုံရတဲ့အချိန်ဖြစ်ပါတယ်။ ठी ဖနဲ့နာရီအထယ်လိတ်ဒေါ်လာတိုက်ခန်းနေတယ်။ဝင်လာတဲ့အချိန်ဖြစ်ပါတယ်။ကောင်းသောဝင်ချင်းဖြစ်ပါတယ်။မိမိမိတ်ဆွေပေါင်းတဲ့တဲ့ကခကကငါပါတဲ့သူကြီးကိုကောင်းကျူးပေးတယ်။၎င်းတို့နဲ့တူတူကူတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးဆက်ဆက်ရအစဉ်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျာ။အိနေရတန်ငယ်လို့နေရတန်ငယ်နေရတော့ပြောင်းချင်းရွှေ့ချင်းဆိုတဲ့ကိစ္စလေးတွေပေါ်လာတတ်တယ်ပြောင်းလိုက်ရွှေ့လိုက်ရင်လည်းကောင်းတယ်ကောင်းတော့ပြောင်းလဲခြင်းဖြစ်ပါလေဗျာသာသမီနဲ့ပတ်သက်တဲ့ကိစ္စစိုးရင်ပူပန်စရာလေးတွေပေါ်တတ်တယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအထင်မြင်လွဲမှားတာလေးတွေပေါ်လာတတ်တယ်ဗျာကချင်ပြည်နယ်မိုးရင်းမြို့ပါတယ်တွန်းတွန်းဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာစင်စင်မင်္ဂလာညစမ်းပါနော်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ခုနှစ်ပတ်အတွင်းဝယ်ပါဗျဂျန်နဲ့နောက်ချက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရင်တော့ရှိတယ်ကိုယ့်ရဲ့အောင်မြင်မှုကိုယ့်ရဲ့တိုးတက်မှုကိုမနာလိုလို့တိုက်ခိုက်နောက်ချက်ရန်စားတဲ့သူတွေရှိနေတယ်နော်တတိထားပါအခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေကတာယာချင်းပျော်ရွှင်ချင်းကြည်နူးချင်းဆိုတဲ့အချိန်ကာလကောင်းတွေကိုဖျက်ဆီးနေတဲ့ကာလဖြစ်ပါတယ်။ဆိုရင်ဆရာရှိပါဘူး။ဂျမားရေးနဲ့ပတ်သက်တဲ့ကိစ္စလေးကတော့သွေးကိုအကြောင်းပြုတဲ့ရောဂါလေးတွေဖြစ်တဲ့ခံစားရတဲ့ပြန်။ဘုရားဘာသာကိုကိုတဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုစိတ်ကမယ်။တရားရှိလုံးမပြီးနဲ့လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့တနေ့ကိုပြည်၄ဘက်စိတ်ကမှာပဲဖြစ်ပါတယ်ဗျာမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ80ရာခိုင်နှုန်းရှိပါတယ်ထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့6ကဏ္ဍ7ကဏ္ဍ6116အတွဲလိုက်စားတဲ့ထီထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျာ
တနင်္ဂနွေသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အစိမ်းရောင်အပွင့်လေးတွေအခက်ကလေးတွေပါတဲ့ဝက်စားတွေကိုဝက်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံသာစီရမယ်ကံအခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလိမ့်ဗျာတနင်္ဂနွေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပတ်ပွင့်ဖုန်းတစ်ခုတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ကျေရအစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖေကမှတမာညွန့်ခုနှစ်ညွန့်ကတ္တပူဇော်ထူထမ်းပြီးတော့ကိုဖြစ်ခြင်းတဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါးဆူတော်မှာပြန်ဒါဆိုရင်တော့လူကြီးမင်းတို့မှကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျာအခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်မိုးမြင့်ဦးမင်္ဂလာပါတန်တာမင်္ဂလာပါဇော်လွင်ဦးမင်္ဂလာပါရှင်းမောက်မင်္ဂလာပါစိုးကြီးမင်္ဂလာပါတခင်မလေးမင်္ဂလာပါကိုနိုင်မင်္ဂလာပါဗျာဇော်လင်းဦးမင်္ဂလာပါခင်မျိုးမင်္ဂလာပါစင်တီမာမင်္ဂလာပါကိုကိုလေးမင်္ဂလာပါမိမိမင်္ဂလာညာချမ်းပါချောချောမင်္ဂလာပါဗျာကျေးဇူးရှင်ဖေဖေမင်းမင်းမင်္ဂလာပါတလရသားသမီးတွေအတွက်ကောင်းကင်ဘုံအကောင်းချီးပေးပါကောင်းသောညွန့်ကြက်တွေညွန့်ကြက်ပေးပါနစချာရောက်မင်္ဂလာညချမ်းပါဗျာမြူးမင်္ဂလာပါနှင်းဖြူမင်္ဂလာပါအဲ့တော့တိလလသာသမီးကိုဆက်ပြီးတော့ဟောလိုက်မယ်နော်တိလလသာသမီးကဒီချိန်ဒီကာလမှာတော့အလုတ်ဟောင်းနဲ့လုတ်သစ်ကိုပြောင်းခြင်းအိမ်ဟောင်းနဲ့အိမ်သစ်ကိုပြောင်းခြင်းတိုက်ဟောင်းနဲ့တိုက်အသစ်ကိုပြောင်းခြင်းဆိုင်ငန်းအဟောင်းနဲ့ဆိုင်ငန်းအသစ်ကိုပြောင်းခြင်းတွေကြုံရတဲ့အခြေအနေဖြစ်ပါတယ်ဗျာကောင်းသောပြောင်းနိုင်ခြင်းဖြစ်တယ်ပြောင်းဖို့တွေအကြောင်းပေါ်လာရင်တော့ရဲတင်တာပြောင်းပါဗျာဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တိုက်ခန်းဝင်လာတတ်တယ်ဒေါ်လာတွေဝင်လာတတ်တယ်ဗျဖုံကောင်းဖုံတန်ဖုံဝင်တက်တယ်အိုင်ဖုံလို့ရမျိုးတွေဝင်လာဖို့ရှိတယ်ကောင်းသောဝင်ခြင်းဖြစ်ပါတယ်ဗျအိမိမိတ်ဆွေပေါင်းနေတဲ့ပါဖပပမပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယတိုင်ငင်းအလုပ်နေရာတိုင်ငင်းနေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လက်ရှိနေနေတဲ့နေရာမှာပဲဘူနီမြဲကြားနေမြဲနေပါဗျာတာသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်ဗျာအရွယ်ရောက်ပြီးသားတာသမီးတားယောက်ျားလေးပါလေဆိုရင်ရှင်ပြူတော်ကိုရဟန်းခံတယ်လို့ပြုလုပ်ပေးရဖို့ရှိတယ်အလူကြီးအတန်းကြီးပေးရဖို့ရှိပါတယ်ဗျာအောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စလေးလည်းစိတ်မှုစရာရှိပါဦးဗျာကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့တလအတွင်းဝယ်ပါဗျ။ဂျန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်။ကို့မနာလို့လို့တိုက်ခိုက်နောက်ရက်တူ3ရောက်တော့ရှိတယ်နော်။အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အဆင်ပြေနေမယ်အောင်မြင်နေမယ်တိုးတော်လည်းမိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်တွေကကို့ပေါ်မှာပြန်ပိုးတာမျိုးတွေအနံ့ယူခြင်းတာမျိုးတွေမာနကြီးတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခါးနာခြင်းခါးကခြင်းတွေဖြစ်တတ်ပါတယ်ဗျဘုရားဘာသာကိုယ်ကိုယ်တည်းသူတို့ဒိဋ္ဌံပိတမျိုးကိုစေသားမယ်အဲ့ဒါကတရားရှိလုံးပြီးနေအရဟံအရဟံအရဟံဆိုပြီးတော့တနေ့ကိုဒီတပတ်စိတ်ကမှာပဲဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါတယ်
ချီထိုးကန်ဆန်းကျင်တဲ့သူတွေတော့ကတော့10 01ပါတယ်ချီကိုထိုးခြင်းအပြင်ချီစုကြီးနဲ့တိုးစင်နိုင်မှာပဲဖြစ်ပါတယ်ဗျာဒီတဲ့လာသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနဲ့ရောင်တို့အပြာရောင်တို့များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံသာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မင်းတစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဒီလင်းလာသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လံပါပွင့်ဖုံးတကူတက်စီတော့ယာတူတက်စီတော့ဆောင်မွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ခြေထောက်အစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖြစ်မှာပန်းတစ်တော်တလုံးကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ရုံရုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါးကြီးဆူတော့မှာဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်းစားတာညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်ပါပဲဖြစ်ပါတယ်ဗျအခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာအင်္ဂါသားမိများအတွက်ဖြစ်ပါတယ်ခင်မအဆက်မင်္ဂလာပါတန့်စင်မင်္ဂလာပါမျိုးမျိုးသိမ့်မင်္ဂလာပါအေးပွင့်ဖြူမင်္ဂလာပါဗျအဲ့တော့ခုမှ live stream ဝင်လာတဲ့သူတွေမကြားလိုက်တဲ့သူတွေမသိလိုက်တဲ့သူတွေပြန်ပြောမယ်ခံစားမဲ့အစီအစဉ်ကကျွန်တော်ဒီနေ့ breakfast ကိုပါနဲ့စားခဲ့တယ်လေအဲ့ဒါလေးကိုမှန်ခဲ့ပြီပါအမှန်ဆုံးနဲ့အမြန်ဆုံးမှန်တဲ့သူဟာကန်စမဲပေါ့မှာဖြစ်ပါတယ်နော်ပပိပဲပစ္စည်းอ่ะပြီးရမျက်နှာပွင့်စစ်တယ်ဗလင်တိမ်ဝင်ပတိတကုံဖြစ်ပါတယ်ဗျလာရရှယ်လေးလေးလောက်ထားပြီးပါနော်အင်္ဂါသားသမီးတွေကောင်းကင်ဘုံကောင်းချီးပြီးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပြီးပါအင်္ဂါသားသမီးရဲ့ဒီချိန်ဒီကာလမှာတော့မိမိတို့လုပ်မယ်လို့ရည်ရွယ်ထားတဲ့လုပ်တွေအင်တိုင်းအားတိုင်းရဲတင်းတင်းလုပ်ဖို့လိုအပ်တဲ့အချိန်ဖြစ်ပါငွေကြေးကြီးကြီးမားမားရင်းနှီးမြှုပ်နေမယ်ဆိုရင်ရဲတင်းတာမြှုပ်နေလိုက်မိသူတဦးတယောက်နဲ့မှတိုင်းမနေစရာမလိုဘူးညှိနှိုင်းနေစရာမလိုအကြံပေါ်ရင်ချက်ချင်းလုပ်ပါဗျအဆင်ပြေမယ်အောက်မြင်မဲ့အချိန်ကာလကိုရှောက်လို့နေပါလေဗျဩဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငွေတွေစုလိုက်ပြုံလိုက်လုံးလိုက်ရင်လည်းထုတ်လိုက်ထည့်လိုက်စာလာအိတ်လိုက်ကိုဝင်လာဖို့ရှိနေတဲ့အချိန်ဖြစ်ပါလေဗျမိမိတ်ဆွေပေါင်းတဲ့နေရာပဖပတ်တော်မှာပါတဲ့သူကိုကိုယ်ကောင်းကျိုးပေးရင်၎င်းတို့နဲ့အတူဘူးတွေပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယထိုင်ငင်းလုံနေရာထိုင်ငင်းအိယာနေရာထိုင်ငင်းနေပြောင်းလဲရတာမျိုးကြုံရတဲ့အချိန်ဖြစ်ပါတယ်လက်ရှိနေတဲ့နေရာနေလို့ဒီတဲ့အဆင့်တန်းလွန်စွာမြင့်တဲ့နေရာမျိုးမှာပြောင်းရွှေ့လောက်ခံရတာမျိုးကြုံမယ်ဗျပြောင်းရွှေ့နေတဲ့နေရာမျိုးတွေကြုံမယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စနံပါတ်ပုံတရင်ကြည့်မယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စစိုးရိမ်မှုပန်းစရာမရှိပါဘူးဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့17ရက်အတွင်းဝယ်ပါဗျကျန်တဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရှိတယ်။ကို့မနာလို့တိုက်ခိုက်နောက်ဆက်တဲ့သူရှိတယ်။အဲ့ဒါကတော့နှစ်ယောက်ပဲဖြစ်တယ်ဗျ။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တယောက်နဲ့တယောက်ဘာရဲ့မှုတ်ပဲနဲ့ကိစ္စတိတိလေးရနေပြီးတော့အကြီးချက်ကားပြီးတော့စကားများလာလို့ရှင်ဖြစ်တာလို့ကြုံရတဲ့ချင်းဖြစ်တယ်။ဒါလေးတခုသတိထားပါကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးကဒူးနာခြင်းဒူးကခြင်းလေးတွေဖြစ်တတ်ပါတယ်ဗျဘုရားဘာသာကိုးပွဲတဲ့သူတွေဒိဋ္ဌံပိတမျိုးကိုစိတ်ကမယ်တရားရှိတော်မူနေဂုံတော်ကိုးပါပရိကိုးပါစိတ်ကမှာပဲဖြစ်ပါတယ်ဗျာ
ကိုယ့်ရဲ့ကံတဲ့အကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ Samplify ရလိုက်လို့ရှိပါတယ်ဗျာ။ Tito ကန်ဆန်းကျင်တဲ့သူတွေတော့ကတော့272ပါတဲ့ဒီထိုးခြင်းအဖြစ်ထီစုကြည့်နေတိုးစီနိုင်ပါလို့ဖြစ်ပါတယ်ဗျာ။အင်္ဂါသားသမီးတွေအတွက်တပတ်စာ Lucky ကလာညွန်ကြပြတ်ဆိုရမယ်ဆိုရင်ပြာရောင်များများပါတယ်ဝတ်စားရဝတ်စင်ခြင်းအဖြစ်ကိုဘက်ကနေကန်တာစီရမယ်ကန်ခွန်လန်ကောင်းနေရမယ်ကိုပြောတဲ့စကားတွေအောင်ပဲတပတ်လူကိုဘက်ပါလာမှာလည်းဖြစ်ပါတယ်အင်္ဂါသားသမီးတွေတပတ်စာကံမြင့်ကံစင်လက်လာပါဘုံဘုံကိုတက်စီတော့ရာလူတက်စီတော့စာမွက်အောင်စီတော့မျက်နှာပွင့်လန်းစီတော့ကြရစီမံတစ်ခုကိုညံကြပြဆိုအောင်ဆိုရင်မိမိအိမ်ပြားကဒီပုဂံများတက်ချက်တဲ့စမူစာ၃ခုထည့်ပြီးအဆောပြားရှိကတ်လူပြီးတော့သူတန်းပြီးတော့ပိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတော့တော်ဝါကြီးဆုတောင်းပါမယ်။ဒါဆိုရင်တော့လူချင်းမင်းတို့မှာကြုံတွေ့ရမယ်ကန်းစားတာအញ្ញံခိုက်ပြီးပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေပါမယ်ဖြစ်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ပေါ်ထူတာလေးမြတ်ကဟောဆန်းကြီးပဲဖြစ်ပါတယ်။များဆက်လက်ပြီးနားဆင်ပြီးတော့ကြောက်အောင်။များလိုက်ရဆရာလေးလည်းသူပြေးလည်းကိုပြန်ဆောက်ဆောင်ပြန်ကြလိုက်ပါတော့။များခွင့်ချွေးအောင်နော်။ကဲဟုတ်ပါပြီ။မှန်ထားပြီပါနော်။ပြီးတဲ့အခါမှာဒီ live stream ပြီးတဲ့အခါမှာတစ်ခါလက်ကြင်ညာပြီးနော်။ခုနှစ်နှစ်ခုနှစ်နဲ့ရှားဥခေါ်ပြီးရတယ်ကျွန်တော်။အဖြေကိုတစ်ခါလက်ပြောသွားမှာဖြစ်ပါတယ်နော်။ပါမုတ်ထောပတ်တုံနဲ့ကော်ဖီပေါ်တို့သားသမီးတွေကောင်းတဲ့ဘဝကောင်းချီးပြီးတော့ကောင်းသောညွန်ကြက်တွေညွန်ကြက်တွေဘုရားသားသမီးတွေအတွက်တပတ်စာကန်စတာကိုဟောကြားပေးမှာဖြစ်မယ်။ကျေးဇူးပြုတော့ like and share လေးလေးလုပ်ထားပေးပါနော်။ like and share လုပ်တဲ့သူတွေကကန်စမ်းမဲ့စင်တွေမှာကျုံးဝင်ပါလေကြာနော်။ဘုရားသားသမီးကဒီချိန်ဒီကလာမှာတော့နေရာကောင်းဌာနကောင်းနေရတဲ့ချိန်ဖြစ်တဲ့အစိုးရဝန်ထမ်းတွေကုမ္ပဏီဝန်ထမ်းတွေဆိုနေရာလူကြီးတွေရတဲ့နေရာကောင်းဌာနကောင်းတွေမှာရောက်တဲ့ဝန်ငွေကောင်းတဲ့နေရာမျိုးရောက်တဲ့ချိန်ဖြစ်ပါတယ်။ထဲလူကြီးရဲ့ကိုယ်ကိုချစ်ခင်တဲ့အချိန်မျိုးဖြစ်ပါတယ်။သူ့ရဲ့နားကိုခေါ်ရတယ်ကျုံးဝင်ပါလေ။ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စကြီးရတော့အထူးသဖြင့်ရွှေဝင်လာပါလေ။ပတ်စံရပြီဆိုတော့ရွှေစံအောင်တော့ရွှေလောက်တာခန္ဓာကိုယ်မှာရွှေဝတ်ထားမယ်ဆိုတော့တန်ကောင်းပြီးလက်ရွှေမှာဖြစ်တယ်။ဒီမိတ်ဆွေပေါင်းနေတဲ့အာဣဥဥ all အောင်လို့ပါလို့ပါတယ်။ကောင်းကျိုးကိုတကောင်းတို့နဲ့တူတူဘူးတွေပေါင်းဆက်ပြီးလုပ်တဲ့လို့ရှင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်။အိန္ဒိယတိုင်းငယ်လို့နေရာတိုင်းငယ်နေနဲ့ပတ်သက်တဲ့ကိစ္စလေးမှာလက်ရှိနေတဲ့နေရာမှာပဲဆက်လက်ပြီးကြောင်းချင်းရွှေ့ချင်းမလုပ်ပါနဲ့။ဒါသမီးနဲ့ပတ်သက်တဲ့ကိစ္စတခါတရံမှာစိတ်တဘောထားချင်းမတိုက်ဆိုင်တာလေးဖြစ်တတ်တယ်။အမြင်မကြည်လင်တာလေးဖြစ်တတ်တယ်။အောက်လောက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာလည်းစိတ်တဘောသားမတိုက်ဆိုင်ဘူးကိုယ့်ရဲ့စကားကိုမနာခံတဲ့ပုံစံမျိုးခံပတ်တဲ့ပုံစံမျိုးခံပြောတဲ့ပုံစံမျိုးတွေကြုံရတဲ့အချိန်ဖြစ်ပါတယ်။ကားဝယ်ဖို့ကြည့်ရထားတဲ့သူတွေကတော့ခုနှစ်ပတ်ကျော်ဝယ်ပါတယ်။ကျန်တယ်နောက်ဆက်နဲ့ပတ်သက်လို့ကြီးကြီးမားမားမတွေ့ရဘူးဒီချိန်ဒီကာလမှာရှန်ရှင်းရန်နေနေတာမျိုးတွေ့ရပါတယ်။အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စဒီမှာအခြေတစ်တပံမူဟွားခြင်းဆိုတဲ့ပုံစံမျိုးလေးတွေ့ရပါတယ်။တရားတကြီးဆောက်တဲ့ပုံစံမျိုးတွေ့ရတယ်။တမျိုးရောင်တယောက်ထားရဆိုတော့ဘောမျိုးလေးတွေ့ရတယ်။ဂျမားရေးနဲ့ပတ်သက်တဲ့ကိစ္စလေးကအာယုံကြောနဲ့ပတ်သက်တဲ့ယောဂဥကောင်းနဲ့ပတ်သက်တဲ့ယောဂလေးဖြစ်တဲ့ခံစားရတဲ့
ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတဲ့သူတွေစိတ်ကြအဲ့ဒါကတရားရှိလုံးပြီးတယ်တသတိရောမလို့တန်တာတသတိရောမလို့တန်တာဆိုပြီးတော့တနေ့ခုနှစ်ပတ်စိတ်ကဖြစ်တယ်မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ 80% ရှိပါတယ်ထီထိုးကန်ဆန်းရှင်တဲ့သူတွေအတွက်ကတော့တကယ်နဲ့များများပါတဲ့ထီကိုထိုးခြင်းအဖြစ်ထီစုခြင်းနဲ့တိုးစေနိုင်တယ်ဖြစ်လို့ပါတယ်ဗျာ။ဘုရားဘုရားသံတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အပြာရောင်တို့တွဲဆက်ထားတဲ့ကာလာတွေဝိစဉ်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလိမ့်မယ်ဘုရားဘုရားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွဲခုံတကူတက်စီသောရာထူးတက်စီသောစာမွေးအောင်စီသောမျက်နှာပွင့်လန်းစီသောကျေရအစီမံတစ်ခုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖေးရမှာကော်ဖီရနှစ်ခွက်ကိမုတ်ကနှစ်ချက်ကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝိုင်းဆူတောင်းပါလေဒါဆိုရင်တော့လူကြီးမင်းတို့ကကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျာအခုတခါနားဆင်ရမှာကတော့ကြာတော်ပြေသမီးညတွေဟောဆရာကြီးပဲဖြစ်ပါလေခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါနိုင်ရရှရာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါလေခင်ဗျာကြာတော်ပြေသမီးညတွေဖြစ်ပါလေအဲ့တော့ကျွန်တော်ဒီမှာအစုံဝေဖန်ရှင်ကိုကြည့်ပြီးအားမရတဲ့သူတွေမိမိတဝူတဲ့တယောက်တည်းအတွက်ပါစင်တဲ့ကိစ္စတွေမေးကျင်နေဆိုရင်တော့ Viber ကိုကြွားလန်းလာလို့ရပါတယ်ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ကဒီမှာပါ39 421 3896ဖြစ်ပါတယ်မိမိတို့တဝူတဲ့တယောက်တည်းရှင်ထဲမှာကြည့်ပြီးခန်းစားနေရတဲ့ကိစ္စတွေပွင့်လင်းမြင်သာစွာတိုင်မြင်လို့ရပါတယ်ဖွင့်ပြောတိုင်မြင်လို့ရပါတယ်နော်မလွတ်လပ်တဲ့သူနဲ့ညီဆွန်ပတ်သက်နေတဲ့ကိစ္စတွေအခြေအိမ်အော်ကြီးမှာကွဲမလို့ကွာမလို့ဖြစ်နေတဲ့ကိစ္စတွေတခြားလူကိုဖွင့်ပြောဖို့ခက်နေတဲ့ကိစ္စတွေနော်လွတ်လပ်ပွင့်လင်းစွာနဲ့ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ကိုဟိုင်းပြီးတော့လာရောက်မေးမြန်းလို့ရပါတယ်ညံပူဇော်ကအနေနဲ့ကတော့မြန်မာငွေကျပ်5000ယူပါလေဗျာနော်တနစ်စာကန်စတာကိုလည်းအသေးစိတ်တွက်စစ်ပေးတယ်လိုအပ်တဲ့ရတရားအစီအမံတွေကိုလည်းပြောပြရှင်းပြမှာဖြစ်ပါတယ်နော်အဲ့တော့ဂျာတာပရိသသမီးတွေပါလဲဆိုရင်တော့ဂျာတာပရိပါလို့မှန်းခဲ့ပြီပါနော်။ကဲဂျာတာပရိသသမီးတွေကိုအလှည့်ပေးမယ်ချိန်ရောက်ပြီ။ဂျာတာပရိပါလို့မှန်းခဲ့ပြီပါ။နွားနိုးနဲ့ပေါင်မို့တဲ့။ကန်ဆမ်းပဲအစီအစဉ်လေးကိုမကြားလိုက်တဲ့သူတွေအခုမှ live stream ကိုရောက်လာတဲ့သူတွေပြန်ပြောပြမယ် breakfast ကိုဘာနဲ့စားခဲ့တာလဲဒါလေးမှတ်ခဲ့ပြပါအမှန်ဆုံးနဲ့အမြန်ဆုံးမှတ်တဲ့သူကကန်ဆမ်းပဲပေါက်မှာဖြစ်ပါတယ်နော်ကဲဂျာတာပရိတက်လာပြီဂျာတာပရိတွေဟောဖို့ချိန်ရောက်ပြီဖြူဖြူဂျာတာပရိပါမေးသူဖြူဂျာတာပရိပါဟုတ်ကဲ့ဂျာတာပရိသားသမီးကဒီချိန်ဒီကာလမှာတော့မတွေ့ပြတာကြာပြီဖြစ်တဲ့မိတ်ဆွေတွေတငယ်ချင်းတွေညီကိုမောင်နှမတွေရွှေမျိုးတွေနဲ့ပြန်လည်စုံစည်းရတဲ့အချိန်ဖြစ်တယ်ပြန်လည်စုံစည်းပြီးတော့အောင်ပွဲခံရတဲ့အချိန်ဖြစ်ပါလေနော်ပြပြရှူရှင်းနဲ့စားတော့ရတဲ့အချိန်ဖြစ်ပါလေဗျာဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့မိမိပိုင်ဆိုင်တဲ့ပစ္စည်းတွေရွှေတို့ငွေတို့ဖုန်းတို့အရေးကြီးတဲ့စားရွက်စားတမ်းတို့တခြားသိမ်းဆည်းထားဖို့လိုအပ်တဲ့တခိုးခိုးခံရတဲ့တော့ပြောက်တာတို့တော့ပြက်တာတို့ဒါမျိုးတွေလည်းဖြစ်တဲ့အချိန်ကာလပါမိမိမိတ်ဆွေပေါင်းတဲ့ကကကကငါပါတဲ့သူကြီးကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့တူတူကိုယ်လည်းပေါင်းဆက်ပြီးလုပ်တယ်လို့ညင်ပြပါလိမ့်မယ်။အောက်မြင်ပါလိမ့်မယ်ဗျ။အိန္ဒိယတိုင်းငယ်လို့နေရာတိုင်းငယ်နေတဲ့ပတ်သက်တဲ့ကိစ္စလေးမှာစိတ်တိုင်းကြပြုပြင်ခြင်းပြင်ဆင်ခြင်းမွမ်းမံခြင်းဒက်ကိုရေးရှင်းပိုင်းညင်ဆင်မွမ်းမံခြင်းတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်။သားသမီးနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရဘူး။ခရူးဆိုင်ကမယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းတွေထွက်အစ်စ်တွေရောက်လာတဲ့အချိန်ဖြစ်ပါလေဗျာ။ဂျန်နေနောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှင်းရန်နေနေဒီချိန်ဒီကလာ။ဂ
ခြေရင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့သုံးပွင့်စာဖြည့်ရှင်းစရာကိစ္စလေးတွေပေါ်တတ်တယ်။အရင်ကရှုပ်ခဲ့တဲ့ကိစ္စတွေအခုချိန်မှာဘူးပေါ်တယ်လို့ပေါ်ပြီးတော့ဖြည့်ရှင်းစရာကိစ္စတွေပေါ်တတ်တယ်ကွာ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ခြေထောက်တစ်ဖက်ကိုက်တာလို့လက်တစ်ဖက်ကိုက်တာနားတာလို့ဖြစ်တတ်ပါလေ။ဘုရားဘာသာကိုပေါ်တဲ့သူတွေဒိဋ္ဌိတမီစိတ်ပါလို့ဆိုရင်အရဟံတိတ်တိအရဟံတိတ်တိအရဟံတိတ်တိဆိုပြီးတော့ဒီနေ့ဥပဒိတပတ်စိတ်ပါလို့ဖြစ်ပါဆိုကိုယ်ကံတရားအပေါင်းဘက်ကိုဦးတည်ပြီးတော့တောင်းနေတာ80ပါဆိုရှိပါတယ်ဒီတို့ကန်ဆန်းကျင်တဲ့သူတွေတော့ကတော့9119အတွဲလိုက်စားတဲ့ဒီကိုထိုးခြင်းအပြင်ဒီစုခြင်းနဲ့တိုးစေနိုင်ပါလို့ဖြစ်ပါတယ်တတပိသသမီးတို့တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုအောင်ဆိုရင်တော့အနီရောင်ရဲရဲပါတယ်ဝတ်စားရည်ဝတ်စင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီရမကန်ခွင့်လန်းတော့ရဘူးကိုပြောတဲ့စကားတွေဟုတ်မယ်တစ်ဖက်လေကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်တတပိသသမီးတို့တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းကိုတက်စီတော့ယာလူတက်စီတော့စာမွေးအောင်စီတော့မျက်နှာခွင့်လန်းစီတော့ရရအစီမံတစ်ခုကိုညွှန်ကြားပြဆိုအောင်ဆိုလို့ရှိရင်တော့မိမိရဲ့အိမ်ဖျားစင်မှာစီချက်ခောက်ဆွဲ၃တော့ကန်ကလေးတို့လူလမ်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးလေးနဲ့နဲ့ယုံကြည်ရင်းနဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆုတောင်းပါဗျာ။ဒါဆိုရင်တော့လူကြီးမင်းတို့မှကြုံတွေ့ရမယ်။ကန်စားတာညံ့ခိုက်တည်ပြပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါလေဗျာ။အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာတမ်းမြင်တာကဟောစံကြီးလည်းဖြစ်ပါလေခင်ဗျာ။ဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာ။လက်ရန်ရှယ်ယာလေးနဲ့လုပ်ပေးခဲ့ကြပါလို့လေးစားစွာပန်ချလိုက်ပါခင်ဗျာ။တောက်ကြတမ်းမြင်တာပါတောက်ကြတွေအလှည့်ရောက်ပါပြီတောက်ကြတွေပါရင်တောက်ကြပါလို့မှန်းခဲ့ပြီเนาะတောက်ကြသားသမီးကိုချိန်ပေးဖို့အလှည့်ရောက်ပြီဇာချီကတောက်ကြသမီးပါတယ်ဟုတ်ကဲ့တောက်ကြလာပြီเนาะတောက်ကြတွေပါရင်တောက်ကြပါလို့မှန်းခဲ့ပြီပါမုတ်တီတဲ့သမင်းစီစံကြက်ဥကြောတဲ့ခေါင်းလိုက်တာစားကျင်စရာလေးပဲမှန်းထားပါမှန်းထားပါမုတ်ဖက်တုတ်တဲ့เนาะခံစားရဲ့အချိန်မကြခင်ရောက်တော့မယ်เนาะမှန်းထားပြီပါခံစားမဲ့စီစံမကြခင်လာတော့မယ်အခုတောက်ကြလာပြီเนาะတောက်ကြပြီပါရင်တောက်ကြပါလို့မှန်းခဲ့ပြီလိုက်ရန်ရှင်းလေးနှိပ်ခဲ့ပြီနော်လိုက်ရန်ရှင်းနှိပ်တဲ့လူကြီးအိမ်ပိုင်ကားပိုင်တိုက်ပိုင်အများဆုံးရပါသေးချစ်တော်သူများအများဆုံးအတူနေရပါသေးတယ်ပပတောက်ကြတယ်ဟုတ်ပြီတောက်ကြပြီတက်လာပြီနော်နင်းစီရင်တောက်ကြမိုးဆက်တောက်ကြမိုးဆက်နင်းတောက်ကြတစ္ဆန်တောက်ကြအတူရပါရင်ချစ်ချစ်ခင်ဆိုတာနော်တောက်ကြနခဏီနော်တောက်ကြစီတဲ့တောက်ကြဟုတ်ပါပြီတိတ်တိတ်ချောကလက်မြန်မာတောက်ကြမိုးမိုးညိုတောက်ကြအားတောက်ကြရဲ့အားရွယ်အားရစရာကိုခေါ်ပါဦးခင်ခင်တောက်ကြဟုတ်တယ်ဟုတ်ပြီတောက်ကြရပါပြီနေအများကြီးခေါ်ပြီနော်အချိန်ဝင်ရွက်တော့အပြင်ခေါ်ပါပြီတောက်ကြတာသမီးတွေကောင်းတဲ့ဘုံကောင်းချီးပြီပေါ့ကောင်းတော့ညွှန်ကြချက်ကြီးညွှန်ကြချက်ပြီတောက်ကြတာသမီးကဒီချိန်ဒီကာလမှာတော့အရေးကြီးတဲ့လုပ်ငန်းတွေရှိနေတော့လည်းကောင်းဝင်ကြီးကြီးကြီးမားမားရင်းနှီးပြောင်းနေတဲ့ကိစ္စတွေရှိနေတော့လည်းကောင်းစာချုပ်စာထဲမှာလက်မှတ်ရေးထိုးစရာကိစ္စတွေရှိနေတော့လည်းကောင်းမလုပ်ပါနဲ့နော်အချိန်ရွှေ့ဆိုင်တာပါရက်ရွှေ့ဆိုင်တာပါဘယ်လောက်ရက်ရွှေ့ပြီလဲ၃ရက်နောက်ဆုံးလဲ၃ရက်နောက်ဆုံးပြီမှလုပ်ပါဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်သစ်ဝင်မယ်တိုင်းသစ်ဝင်မယ်ဆိုင်ငန်းသစ်ဝင်မယ်ဒါတွေကတော့ကောင်းသောဝင်ကြီးဖြစ်ပါလိမ့်မယ်မိမိမိတ်ဆွေပေါင်းတဲ့နေရာတာထတရဏပါတဲ့သူတွေရာရလာဝပါတဲ့သူတွေကိုကောက်ကျိုးပြီးတယ်တကားလုံးနဲ့တူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေဆက်ဆက်ရအစဉ်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျာအိနေရတန်ငယ်လို့နေရတန်ငယ်နေနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တိုက်ကြိုင်နောက်ဆက်နေရှိနေတာကိုတွေ့ရပါတယ်သာသမီနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြပူပန်စရာမရှိပါဘူးဗျာကားဝယ်မယ်လို့ရှင်ရထားတဲ့သူတက်လာအတွင်းဝင်ပါဗျာရန်နေနောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်မိမကြီးတူကနေပြီးတော့ကိုယ်ရန်လူနေတယ်တိုက်ခိုက်နေတာမျိုးတော့တွေ့ရတယ်ဗျာက
ချီရင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာချစ်သူရှိသားတွေအတွက်ကတော့ချစ်ရှိလူဝတ်တဲ့အချိန်ဖြစ်တယ်။အိမ်တော်တွေအတွက်ကတော့ကလေးဝင်ငင်းရှိတယ်၊ကိုယ်ဝင်ဆောင်အောင်ပဲရှိတယ်နော်။ဝင်တော့ကလေးလည်းအကျိုးပေးတယ်ဗျ။ဂျမရင်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့လီထိုးခြင်း၊လီအောင်ခြင်းတွေဖြစ်တယ်ပါလေ။ဝင်းချိုးခြင်း၊ဝင်းချုပ်ခြင်းတွေဖြစ်တယ်ပါလေ။ဘုရားဘာသာကိုကိုရတဲ့သူတွေဒိဋ္ဌိအမိတမျိုးစိတ်ကမယ်တရားရှိတော်မူနေအနုတ္တရောပုရိတဓမ္မသာနာတိအနုတ္တရောပုရိတဓမ္မသာနာတိဆိုပြီးတော့ဒီနေ့ဝင်6ပတ်စိတ်ကမှဖြစ်ပါတယ်မိမိရဲ့ကံတရားအကောင်းဘက်ကိုဦးတည်ပြီးတော့သွားနေတာ 100% ရှိပါတယ်ဒီတို့ကံစားခြင်းနဲ့သူတွေတော့ပါတော့၅ခဏ2ခဏ5225ပါတယ်ဒီဖိုးခြင်းအပြည့်ထီစုခြင်းနဲ့တို့စီနိုင်မှာပဲဖြစ်ပါတယ်ဗျာ။တောက်ကြတာတမ်းတွေအတွက်တပတ်စာလက်ကြီးကလာကိုညွန်ကြပြဆိုရမယ်ဆိုရင်တော့အဝါရောင်တို့အစိမ်းရောင်တို့တွဲဆက်ထားတဲ့ကာလတွေဝစ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရောက်မယ်တပတ်လူကိုယ်ပဲပါလာမှာပဲဖြစ်ပါတယ်ဗျာ။တောက်ကြတာတမ်းတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းတကူတက်စီတော့ရာထူးတက်စီတော့စာပွဲအောင်စီတော့မျက်နာပွင့်လန်းစီတော့ကျရာအစီအမံတစ်ခုကိုညွန်ကြပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖရမှာနတ်နတ်သီးတလုံးကတ်လူပူဆိုလူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒလေးကိုလေးလေးနဲ့နဲ့ရုံကြီးကြီးနဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆုတောင်းပါဗျ။ဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်ပါပဲဖြစ်ပါလေဗျ။အခုတခါဆက်လက်နားဆင်ရမှာကတော့စတဲ့တောင်းပြများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာလိုက်ရန်ရှယ်လေးနဲ့လုပ်ပေးခဲ့ကြပါလို့လေးစားစွာပန်ချလိုက်ပါခင်ဗျာစနေသားပြများဆက်ပါအဲ့တော့အခုကတောက်ကြပြီးပြီဆိုတော့စနေဒီကိုလှည့်ပေးရမယ်ချိန်ရောက်ပြီစနေဒီပါခဲ့မယ်ဆိုရင်တော့စနေပါလို့မှတ်ခဲ့ပြီပါနော်ဒီ live stream မှာစနေသားသတိတွေဝင်ရောက်ကြည့်ရှုအားပေးနေတယ်ဆိုရင်နော်စနေပါလို့မှတ်ခဲ့ပြီနော်ခေတ္တခင်မင်္ဂလာပါထုံးလေးမင်္ဂလာပါဒေါ်ဆန်းမင်္ဂလာပါတော့ဆန်းဆန်းဝင်မင်္ဂလာပါကိုကိုချစ်ချစ်မင်္ဂလာပါဗျအဲ့တော့စနေပါလေဟုတ်ကဲ့စနေတွေတက်လာပြီအလင်းလမ်းဆောင်အလင်းပြမင်္ဂလာပါဗျထွန်းအောင်နဲ့မင်္ဂလာပါအန်တီစိတ်မင်္ဂလာပါထာဝရမင်္ဂလာပါအဲ့တော့စနေဒီပိုင်းစနေပါလို့မှတ်ခဲ့ပြီနော်ရင်ဆိုင်နိုင်တယ်တဲ့ခတ်သေးတယ်စနေပါတော့โอเคပါလွမ်းစီတီမှာတောင်းတဲ့ဆူစနေပါဟုတ်ပြီစနေတီတက်လာပြီထက်လင်းမင်္ဂလာပါထွန်းအောင်စနေပါဟုတ်ပြီစနေတီတက်လာပြီတီတာဖြူစနေပါโอเคစနေတီလည်းအားပေးနေတယ်အများကြီးပဲเนาะကဲစနေတီဟောပါမယ်စနေသမီးပါရှင့်ဟုတ်ကဲ့ပါကန်ဆာမလေးလည်းပါဝင်သွားအောင်เนาะဘရိတ်ဘက်ကိုပါနဲ့စားခဲ့တာလည်းဆိုတာညံ့ခဲ့ပြီမှန်ဆုံးနဲ့အမြန်ဆုံးမှန်းနဲ့သူကကန်ဆာမဲပေါ့နော်။ရန်ကုန်လူရင်းနေတဲ့လူဆိုကျွန်တော်ဩဂတ်မှာလာကိုယ်တိုင်ကိုကြလာလုပ်ပါမယ်။နေမျိုးနေရာပေါ့တဲ့လူဆိုကျွန်တော်ကတလီပါနဲ့အမြန်ချော့ဖို့နဲ့ပို့ပြီးမှဖြစ်ပါတယ်နော်။တင်တင်ထွေးညာသူလေးမင်္ဂလာပါ၊ကိုမျိုးမင်္ဂလာပါ။အင်္ဂလိပ်နှစ်ပါစရာ။အဲ့ဒါပါပြောရလဲပြီနော်ဝုံဖို့လို့။ဟောအင်္ဂါခလိနှစ်ပါစရာ။ဟုတ်ပြီဟုတ်ပြီ။လာမင်းမောင်စနေရဲ့ဥပိ္ပေကျန်ကလေးစနေဟုတ်ပြီစနေအားရွတ်တက်လာပြီထွတ်ရအောင်ပြီစနေဟုတ်ပြီမင်းမင်းစနေပါโอเคစနေဒီဟောပွဲအချိန်ရောက်ပြီစနေဒီကိုချိန်ပေးမယ်နော်ကျေးဇူးပြုပြီးတော့ like and share လေးနှိပ်ခဲ့ပြီ like and share နှိပ်တဲ့လူတွေအိမ်ပိုင်ကားပိုင်တိုင်ပိုင်များလို့ရပါသေးချစ်တော်သူများများလို့ဒူပြရပါသေးနော်မနှိပ်တဲ့လူတွေကတော့ကိုယ်တိုင်နဲ့ကိုယ်ကံပေါ့နော်စနေသားသမီးတွေတော့ကောင်းမြတ်ဘဝကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါစနေသားသမီးတွေဒီချိန်ဒီကာလမှာတော့လုပ်မယ်လို့ရှိရထားတဲ့အလုပ်တွေရှိရင်ရှင်းတင်တာလုပ်ပါမဲတော်တပါးကိုစောင့်ရှောက်နေအထူးသဖြင့်အမတော်ညာနန်းနဲ့စောင့်ရှောက်နေအောင်တွေ့ရပါတယ်ဗျအဲ့တော့ရန်ကုန်မှာနေတဲ့လူတွေဆိုရင်တော့အမတော်ညာနန်းနဲ့ရှိတယ်ဘုဒ္ဓတော်ဘုရားကိုသွားပြီးတော့နွားနုနဲ့ပေါ့ပေါ့သူကျန်းတာကြီးလုပ်ပါပွဲလူတာကြီးလုပ်ပါ9ရက်8ရက်9ရက်မှာအမတော်ညာနန်းနဲ့ Happy Birthday ရှိပါတယ်116နှစ်ပြည့်တဲ့မွေးနေ့ရှိပါတယ်နော်မွေးနေ့လူရှိတယ်အဲ့လိုနေမျိုးတွားရင်တော့ပို့ပြီးတော့ကောင်းပါလိမ့်နော်
ဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဖြီးဖနက်နားရီအခြေလိတ်ဒေါ်လာတိုက်ကန်တယ်လီဖုန်းဓာတ်ဝင်မှုရှိပါတယ်ကြာကောင်းသောဝင်ခြင်းဖြစ်ပါတယ်ကြာမိမိမိတ်ဆွေပေါင်းတဲ့အာဤဥဤကိုပါတဲ့သူကိုကောင်းကျိုးပေးတယ်ဒါကလုံးနဲ့တူတူပူတွေပေါင်းဆက်ပြီးတော့လုပ်တယ်လို့အစီအပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်အိန္ဒိယတိုင်းကလုံနေရာတိုင်းကနေရာပြောင်းရခြင်းရွှေ့ရခြင်းတွေကြုံမယ်။တခိုးခိုးခွန်ခြင်းနဲ့ကြုံရတတ်တယ်အထူးပြုဆိုင်ပါ။ဒါသမီးနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားအဟောင်းယူတယ်အတိတ်တွေရောက်လာတယ်။ဒါသမီးနဲ့ပတ်သက်တဲ့ကိစ္စအရင်ရောက်ပြီးသားသူကြီးရှိရဆိုအရင်နေထွက်သွားတတ်တယ်အထူးပြုဆိုင်ပါ။ကားဝယ်ဖို့ကြီးရထားတဲ့တကယ်ရှစ်ပေါင်း20အတွင်းဝယ်ပါဗျာ။ရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မြင်ရှိတယ်။ရခင်ကဖြစ်ခဲ့ဘူးတဲ့ပြဿနာဟောင်းရန်ဟောင်းနေရပြီးတော့ကိုယ်ရန်ဆလာပြီဖြစ်တတ်ပါလေ။အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စဒီဒီမှာတော့တာယာချင်းပျော်ရွှင်ချင်းကြည်နူးချင်းဆိုတဲ့ကာလကောင်းလို့ဖြစ်တဲ့အားအခြေဖြစ်တဲ့အခြေရဲ့ချိုးပိန်နဲ့ရတာတွေကိုခံစားရခြင်းဖြစ်ပါလေ။ကျမရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လေချောင်းနဲ့ပတ်သက်တဲ့ဆက်နွယ်ရောဂါလေးတွေဖြစ်တဲ့ခံစားရတယ်ဘုရားဘာသာကိုကိုတဲ့သူတွေအတွက်ဒိဋ္ဌိံဘီတမီကိုစိတ်ကအဲ့ဒါကတရားရှင်လုံးပြီးမယ်ဝိဇ္ဇာဆိုင်နာတမန်တော်ဝိဇ္ဇာဆိုင်နာတမန်တော်ဆိုပြီးတော့တနည်းပြီးသုံးပတ်စိတ်ကမှာပဲဖြစ်ပါတယ်ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ65ရာခိုင်နှုန်းရှိပါတယ်ထီထိုးကန်ဆန်းခြင်းနဲ့တူတူတော့6996တွဲလိုက်စားတဲ့ထိုးခြင်းအပြင်ထီစုခြင်းနဲ့ဒိုးစီတိုင်းပါဖြစ်ပါလိမ့်မယ်စနေသားသမီးတွေအတွက်တပတ်စာလက်ကီးကာလကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်လို့အမီရောင်လို့တွဲဆက်ထားတဲ့ကာလလေးဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်သာစီရမယ်ကန်ခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရောပဲတပတ်လူကိုပဲပါလာမှာပဲဖြစ်ပါတယ်ဗျစနေသားသမီးတွေအတွက်တပတ်စာကံပြင်းကံစင်လက်လာပါပွင့်ဖုန်းတစ်ခုတက်စီတော့ယာလူတက်စီတော့စာပွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ကျေရယာစီမံတစ်ခုညွှန်ကြားပြဆိုရမယ်ဆိုရင်တော့အုံးရီတစ်ခွက်ကိုမျက်စွာပြရှင်ကတ်လူဆိုဆိုပြန်ပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးလေးနဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတော့ဝါးစီတော့ပါတယ်ဒါဆိုရင်တော့လူကြီးမင်းတို့မှာကြုံပြရမယ်ကံစားတာညံ့ခိုက်ပြီးပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာလေးကျောက်ရှိစေပါလေဖြစ်ပါလေဗျာတော့ရှားဟုတ်သူသားသမီးတွေကိုချိန်ပေးရတော့မယ်ရှားဟုတ်သားသမီးတွေဒီ live stream မှာဝင်ရောက်ကြည့်ရှုနေလို့ဆိုတာရှားဟုတ်ပါလို့မှန်တယ်လေရှားဟုတ်သားသမီးတွေပြီးတဲ့အခါမှာတော့ကန်ဆန်းမဲ့အဖြစ်ကိုပြောပြအောင်မှာဖြစ်ပါလေရှားဟုတ်ဒီပိုင်းရှားဟုတ်ပါလို့မှန်တယ်လေနော်ဝင်းနိုင်ကြောင်းမင်္ဂလာပါတန်းတူအောင်မင်္ဂလာပါAEOE မင်္ဂလာပါဖြူလေးမင်္ဂလာပါဒေါခင်တန်းတို့မင်္ဂလာပါရမုံတန်းစင်မင်္ဂလာပါတလင်းလာလည်းဟောပြပါဦးတလင်းလာပြီးခဲ့ပြီခင်ဗျာသိပ်ဆုံးမှဟောခွဲရတယ်နော်ဦးစိုးလိုက်မင်္ဂလာပါဖွေးလေးမင်္ဂလာပါကျဲစင်ချူမင်္ဂလာပါဒေါရင်သိရာဟုပါဟုတ်ပြီရာဟုတွေတက်လာပြီရာဟုတွေပါရာဟုပါလို့မှန်းခဲ့ပြီကံစားမဲ့လေးတို့လည်းဝင်ပြီးတော့ကန်ဆန်းသွားအောင်နော်ကြီးချူမင်္ဂလာပါဆွေဆွေရာဟုပါလေဟုတ်ပါပြီကျဲစင်ချူရာဟုပါโอเคကျရာဟုတွေတက်လာခွန်ထွန်းလေးမင်္ဂလာပါထွန်းလေးဗုဒ္ဓဘူးလေဗုဒ္ဓဘူးကပြီးခဲ့ပြီနော်ပြီးခဲ့ကောင် live stream ပြီးတော့ပြန်ကြည့်ပြီးကြည့်လိုက်နော်ကန်ဆန်းမဲ့လေးလည်းဝင်ရောက်ပြီးတော့ကန်ဆန်းသွားအောင်ပြန်ဖက်ဖို့ဘာနဲ့စားခဲ့တာလဲဆိုတော့ဒီမှန်ခဲ့ပြီเนาะအမှန်ဆုံးနဲ့အမြန်ဆုံးမှန်တဲ့သူကကန်ဆန်းမဲ့ပေါက်မှာဖြစ်ပါလေ။ Like and Share လေးလည်းလုပ်ခဲ့ပြီပါ။ Like and Share လုပ်တဲ့သူတွေအိပ်ပိုင်ကားပိုင်တိုက်ပိုင်အမြန်ဆုံးရပါစေ။ချစ်တော်သူနဲ့လည်းအမြန်ဆုံးတူနေရပါစေ။မလုပ်တဲ့လူတွေကတော့ကိုယ်တိုင်နဲ့ကိုယ်ခံပဲเนาะ။ကျောက်သားသမီးတွေအတွက်ကောင်းကင်ဘုံကကောင်းချီးပေးပါ။ကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်တွေ
ဆန်းဆန်းမဲ့အဖြစ်ကိုလည်းပြောပါနော်မဲ့ဤသွားကြနေဦးရောက်သွားသမီးကဒီချိန်ဒီကာလမှာတော့ဘာရမဟုတ်ပဲနဲ့ကိုကတော့ AC ပဲနေတယ်ကိုကလာပြီးတော့တက်တနာရှာတဲ့သူတွေရောက်လာတက်တယ်ရှမ်းလာစတဲ့သူတွေရောက်လာတက်တယ်ချိုးကူဆိုင်တော့ဘာရမဟုတ်ပဲနဲ့ကိစ္စတိတိကလေးရနဲ့ကြီးကြီးချက်ကားသွားပြီးတော့ဖြည့်ချင်းစရာကိစ္စတွေပေါ်တက်တယ်သူတွေကိုတွေပြောပါဆိုပါရှင်းရလင်းရစရာကိစ္စတွေပေါ်တက်တယ်အထူးကူဆိုင်ပါသွားတတိလာတတိစားတတိနဲ့နေပါရဥစ္စာပစ္စည်းပိုင်းကိုကြည်ပိုင်းနေတဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ငွေဝင်ခြင်းငွေထွက်ခြင်းဆိုတာကြုံရတဲ့ခြင်းဖြစ်ပါနေတယ်နော်အဝင်ကျန်းကျန်းအထွက်ခြင်းဖြစ်တဲ့ကြမိမိမိတ်ဆွေပေါင်းတဲ့ကရှာရလာဝပါတဲ့သူတွေကကိုယ်ကောင်းကျိုးပေးတယ်၎င်းနဲ့အတူတူကိုယ်တွေပေါင်းဆက်ပြီးတော့လုပ်တယ်လုပ်တယ်ဆင်ပြေပါလိမ့်မယ်အောင်ပြေပါလိမ့်မယ်အိန္ဒိယတိုင်းကလုံနေရတိုင်းကနေလည်းပတ်သက်တဲ့ကိစ္စတွေမှာစိတ်တိုင်းကြပြင်ဆင်ရမယ်မိုးမှန်ရမယ်ခန္ဓာရဲ့အင်ကြီးတွေမှာနေရမယ်။နန်းတော်ကြီးနဲ့တူတဲ့အင်ကြီးတွေမှာနေရဖို့ရှိပါတယ်ဗျ။သာသမီနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တင်ရမယ်။အရွယ်ရောက်ပြီးသားသာသမီရရှိတဲ့သူရှင်ပြုခြင်းရဟန်းခန့်ခြင်းတွေကျုံရမယ်။မင်းကလေးဆိုရင်နာတာခြင်းတွေကျုံရမယ်။အလှူကြီးအတန်းကြီးတွေပေးရလိမ့်မယ်။အလှူကတော့လောက်တော့အတိအကျပဲနောက်တော့အကြီးကြီးဖြစ်သွားလိမ့်မယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေတလအတွင်းဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိတာလို့ပြောရှိတယ်။ကိုယ့်ရဲ့အနီးအနားမှာရှိတဲ့လူတွေနဲ့ပဲကိုယ်နဲ့မတည့်တာဖြစ်တယ်။နည်းနည်းကြောမတည့်တာမျက်နှာချင်းဆိုင်လို့မြင်တာဖြစ်တယ်။အချီးရဲနဲ့ပတ်သက်တဲ့ကိစ္စအိမ်နောက်ရဲနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တဝူးနဲ့တယောက်တည်း only one ဆိုတဲ့ပုံစံမျိုးတွေတည်းကြုံရတတ်တဲ့ခြင်းဖြစ်ပါလေ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုလက်ကိုက်ခဲတာတွေမယ်ကြီးမသားဖြစ်တာမျိုးကြုံရတဲ့ချင်းဖြစ်ဘုရားဘာသာကိုပို့တဲ့သူတွေတော့ကတော့ဒိဋ္ဌိမတိတစ်မျိုးစိတ်ကမယ်တရားရှိလုံးမင်းနဲ့ဘုဒ္ဓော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 ဆိုပြီးတနည်းနဲ့ရှစ်ပါးစိတ်ကတော့ဖြစ်မှာမိမိရဲ့ကံတည်းကအကောင်းဘက်ကိုဥတည်ပြီးသွားနေတာ 70% ရှိပါတယ်။ထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်က2112အတွဲလိုက်စတဲ့ထီကိုထိုးခြင်းအဖြစ်ထီစုခြင်းနဲ့ဒိုးစီနိုင်မှာဖြစ်ပါတယ်ဗျ။ကျောင်းသားသမီးတွေတပတ်စာ lucky color ကိုကြားပြဆိုရမယ်ဆိုလို့ရှိရင်တော့ black and white အဖြူရောင်နဲ့အနက်ရောင်တွေတွဲဆက်ထားတဲ့ color တွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတားစီရမယ်ကံခွန်လန်းအောင်ရမယ်ကိုယ်ပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလိမ့်မယ်။ကျောင်းသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါဘုံဖုန်းကူတက်စီတော့ရာထူးတက်စီတော့စာပွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ဒီတရားစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ပြန်မှာနှင်းစီပန်းအနီရောင်ခုနှစ်ပွဲကတ်တူပြီးတော့လှူဒန်းပြီးတော့ကိုဖြစ်ကျင်တဲ့ဆန္ဒတွေကိုလေးလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတော့ပါဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်စတာအညံ့ခိုက်တီပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်ပါပဲဖြစ်ပါတယ်ဗျာအဲ့တော့ကန်စမ်းမဲ့ကိုမမန့်တည်တဲ့လူတွေမန့်ခဲ့ပါအချိန်တမိနစ်လောက်ရပါသေးတယ်နော်မြန်မြန်လေးမန့်လိုက်ပါကျွန်တော်ဘရိတ်ဘက်ကိုပါနဲ့စားခဲ့တယ်ဆိုတော့လေးမန့်ခဲ့ပြီမှန်တဲ့သူကပိန်ဝင်ပတိတပုံရမယ်နက်နက်ပွင့်ပြီးရစီတပလင်းရမယ်နော်ကျွန်တော်တို့စီမှာရောင်းတာကတပလင်းကို3000ရောင်းမယ်အဲ့ဒါတပလင်းလက်ဆောင်ပါနော်အဲ့ဒါဆိုတာဒီမြန်နက်ပွင့်ပြီးရစီလေးတပလင်းရမယ်ပိန်ဝင်ပတိတပုံရမယ်နော်အဲ့တော့အခုမှ live stream ကိုရောက်လာတဲ့သူတွေရာလေမြန်မြန်လေးမှန်းနိုင်နော်ကျွန်တော်အဖြေပြောပြီးတော့မှမှန်းတဲ့သူတွေကကန်ဆာမဲ့ပေါက်မှာမဟုတ်ပါဘူးတချို့ကကျွန်တော်အဖြေပြောလိုက်ပြောလိုက်တော့မကောက်ပြီးတော့ live ရေးကြတယ်မှန်းကြတယ်အဲ့ဒီလူကကန်ဆာမဲ့တွေကအကျုံးမဝင်ပါဘူးနော်မပေါက်ပါဘူးကျွန်တော်ရဲ့ live stream မှာအချိန်နေပါတယ်မှန်းတဲ့သူတွေအချိန်နေပါတယ်အဲ့ဒါကြည့်လိုက်လို့ရှိရင်အငင်းပွားပြန်မရှိဘူးသူကအရင်မှန်းတာလေသူကအရင်တော့အဖြေမှန်းတာလေဆိုတာပြန်ကြည့်လို့ရတယ်ကောမန့်ပေးမှာချိန်ပြီးနေရှိနော်အဲ့တော့မမန့်သေးတဲ့လူတွေပြန်ဆုံးမန့်လိုက်ပါပြီးရင်ကျွန်တော်အဖြေပြောတော့မှာဖြစ်ပါတယ်က
ျွန်တော်အဖြေပြောပြီးမှအဖြေမှန်ကိုလိုက်ရှိတဲ့သူကကန်ဆယ်မဲ့ပေါက်မှာမဟုတ်ဘူးเนาะအခု9နာရီနဲ့2မိနစ်ရှိပါပြီကျွန်တော်အဖြေပြောမှာဖြစ်ပါတယ်เนาะအဲ့တော့တူတဲ့တယောက်တည်းအတွက်ဖြေတယ်ပြောချင်တယ်ဆိုရင်ဘိုင်ဘာကိုလာခဲ့ပါ39921 3986မိမိတူတဲ့တယောက်တည်းအတွက်ဖြေတယ်ပြောချင်တဲ့သူတွေတွေ့လို့ရပါလေနံပါတ်5နေ9000ကျပ်ပါတနေ့စကန်စားတာလည်းအသေးစိတ်ခေါ်ကြပြီတယ်လိုအပ်တဲ့ချက်တရားအစီအစဉ်တွေလည်းပြောပြရှင်းပြမှာဖြစ်ပါတယ်နော9နာရီနဲ့3မိနစ်ရှိပါပြီနော်ကန်စားမဲ့အဖြေပြောတော့မှာဖြစ်ပါလေအခုမှန်လေးတွေကတော့ပိတ်လိုက်ပါပြီနော်မှန်လေးတွေပိတ်လိုက်ပါပြီမန်လေးပြေးလိုက်ပြီ။ဦးကျွန်တော်အဖြေပြောပြီးတော့မှမန်နဲ့မန်လေးဒီအကျုံးဝင်တော့ပါတော့နော်။9နာရီနဲ့3မိနစ်ရှိပါပြီ။ကျွန်တော်အဖြေပြောတော့မှဖြစ်ပါတယ်နော်။ဒါကျွန်တော်ဒီမနက်စားခဲ့တဲ့ breakfast ပါနော်။ပေးပလာတာဖြစ်ပါတယ်ဗျာ။အဲ့တော့ကျွန်တော်ရဲ့ live stream ကိုကြည့်ရှုအားပါအားပေးနေကြတယ်ခနဲ့တာသမီးရပေါ့ကမ္ဘာနိုင်ငံတည်တည်မှာရောက်ရှိနေကြကုန်သောမြန်မာပြည်သူပြည်သားပေါ့ကမ္ဘာသူကမ္ဘာသားပေါ့ဤနေ့ရဲ့ဤချမ်းနေစပြီးတော့ဦးကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများသည်လဲအောင်မြင်တဲ့အောင်မြင်ခြင်းတိုးတက်တဲ့တိုးတက်ခြင်းတည်းမဟုတ်ချမတွေ့ဖြစ်ပါစေတည်း။တောလန်းတာလိုလာလန်းဖြောက်ပါစေတည်းဘေးပြာဝေးကွာပါစေတည်းမိုးဆန်းပန်းပတ်မှာလမ်းဖြာနိုင်ပါစေတည်းကြွေးကြေတိုက်ဆော့ဝါဝါစာများများဆုံးပြီးတော့ပေါ်ပေါ်တုံးနိုင်ပါစေတည်းအောင်စီပိုင်စီနိုင်စီခိုင်စီရဲ့လို့ကျွန်တော်ထိုင်အောင်လည်းလူကြီးမင်းတို့ကဒီနေရာကနေစုတော်မြစ်တာများလှိုက်လိုက်လေလေပို့တာလိုက်ရတယ ဆိုင်သွားတိုင်းကိုပါလိုရာဆန္ဒပြေဝနိုင်ကြပါစေတော့